က်ကြီးတီအောင်အဲတက်မလားအဲ့လိုဟိုဖေးစားခံရတဲ့အဆင်ကြီးတော့အဲ့လိုမျိုးတွေဖြစ်ခဲ့တာလေဟိုဒါပေမဲ့သူနဲ့မှနေသိမတည့်ဘူးသူကဆက်ရလောက်တာအဲ့နင်းမျက်နှာဘာလူရမယ်နော်ဟာဆန်ခရီးအောင်နင်းကလူရလားဘာသူလဲအဲ့လိုမျိုးတွေမျိုးကိုကလေစိတ်ကြီးရမ်းနေလားသိလားနောက်ခါကျအဲ့လမ်းစိတ်ရရင်သူ့မျက်နှာကိုမကြည့်တော့ဘူးသူကအဲ့သူ့သားလေးတော့သူကနောက်တယ်မလေးဒီမမင်းမတော်လိုက်ရတဲ့အမေနော်တွေပါမင်းသမီးကသူကပြိတက်ကကိုတွဲပေးတာလေဟိုမှာအဲလင်းစာနီစုံနဲ့ရဲကုတ်ကိုတရားတည်ဆိုစင်မာဦးခဲနောက်ပြီးတော့တော်တော်များများရှိပါတယ်အဲအဲ့လိုမျိုးလေးပြိတက်ကတွဲပေးပြီးသားအမအမဆိုရင်အမနေထိုင်လင်းမျက်ကြည့်တီအောင်အဲတက်မလားအဲ့လိုဟိုဖေးစားခံရတဲ့အဆင်ကြီးတော့အဲ့လိုမျိုးတွေဖြစ်ခဲ့တာလေဟိုတော့ပြိတက်ကသူတို့ချစ်တဲ့သူဆိုရင်သူတို့အဲ့လိုတွဲပေးလိုက်တာလူကလည်းနဲတာဟုတ်အဲ့တော့အမ left side နေပါလေဆိုသူတို့ကြည့်ပြီးတော့သူတို့သဘောတကျတယ်ဆိုရင်ဟဲ့တကယ်ကြိုက်နေရလားငယ်ကြိုက်စေချင်တယ်ဟဲ့ညားစေချင်တယ်ယူစေချင်တယ်သိရမလားအဲ့အဲ့လိုမျိုးတွေပေါ့နော်အခုဒီဘက်ပိုင်းမှာတော့အဲ့လိုမျိုးသိမရှိတော့ဘူးမအဲ့တော့ဘူရီတလေးနဲ့အမတရလေးတွေလဲလေးရှိတာပါဒါပေမဲ့အဲ့လိုရဲပြစားတဲ့အခါရှိတယ်ရှိတယ်ဆိုတော့သူနဲ့အမတရလေးဟိုလူတွေကအမတို့ကလုံလုံတဲ့အခါကျရင်ဟိုတကယ်စိတ်ဝင်စားတဲ့စိတ်ချဲ့ပြီးတော့လုပ်တဲ့ကြဲချစ်ခဲဆိုတော့လေတကယ်ရီးစားနဲ့တူတယ်ပေါ့နော်အရန်ဖြစ်နေဆိုလည်းတကယ်တူတယ်ပေါ့ဟိုဒါပေမဲ့သူနဲ့မှနေသိမတည့်ဘူးသိမတည့်ဘူးဆိုတာလေဟိုမတည့်တာမဟုတ်ဘူးဘယ်လိုဟောမလဲဟို तू ဆရာလောက်တာဆရာလောက်တယ်ဆိုတာလေဒါအမမုန်းလို့ပေါ့နော်အမမချိုက်လို့ဆရာလောက်တယ်လို့ပြောတာသူ့ဘက်ကကြည်တော့ तू အကောင်းပြောတာပေါ့နော်အဲအမကြောင့်လေအမကိုဆရာလောက်ရင်မချိုက်အဲ तू ကအမဟုတ်လက်ဆင်းရိုက်နေပြီဆိုရင်ဟိုအဲ့လိုမျိုးကိုလေခွေးနေပါမယ်သူကဟိုနေကားနေများတော့လေခွေးနေမှာလက်စိရိုက်နေပြီဆိုလက်တွဲပြီးပြေးနေလဲလေဟာကင်မရာအဝေးပါသူကလေကိုယ်ကိုချီပြောလေအဲ့နင်းမျက်နှာဘာလူရမယ်နော်ဟာနင်းမျက်လုံးတွေကတော့အကျနေပြီနော်ဟာအိုက်ခရီးလူရမယ်နော်ဟာဆန်ခရီးအောင်နင်းကလူရလားဘာသူလဲအဲ့လိုမျိုးနေမယ်ကိုကလေစိတ်ကြီးရမ်းညစ်လားသိလားစိတ်ကြီးရမ်းညစ်တယ်နောက်ခါကျအဲ့လက်စိရိုက်သူ့မျက်နှာကိုမကြည့်တော့ဘူးသူကကိုပြောပါစို့လို့ညာရုပ်ထားတဲ့ဒါမျိုးဆိုင်ပုံလေးလဲပါရဲ့အဲ့တော့ခေတ်သွားလာစေချင်တာပါအမှန်တော့လေဒါပေမဲ့အမကလေမကြိုက်တော့လေသိတာမလားအဲ့ဘာဖြစ်နေလဲငါမပြောနဲ့သူအပိဟိုကာရဲ့ပြီးပြီဆိုသူ့မိန်းမကိုတိုက်တာအမကလေအဲ့ဆုတာလီကိုလေပြီးဆိုမင်းအောင်ကြည့်ပြောထားနော်သိစရာလောက်တယ်နော်ငါမကြိုက်အဲ့ဒါပေမဲ့ तू ကတကယ်ကိုပေါ့ကောင်းပါတယ်သိရမလားတခုခုဆိုလဲအမလို့အာကေးကြီးဘာလို့အဲ့လဲဘာလို့ချင်လဲဆိုတော့အရန်ကယူဆိုင်တယ်ပြန်အဲ့မဲ့ဟိုအဲ့ရိုက်ကွန်းမှာဆရာလောက်တက်လာကတော့ဘိုးတယ်အာတခါတော့သူ့ကိုလေစိတ်ဆိုးလို့ပြောတာတွေ့အမအောင်ကြည့်ပြီးတော့အဲ့ဘာလဲနေရတယ်ဘာလဲဟာရှော့နေပါလေတဲ့ဝစ်ပါအောင်လို့ဆိုတော့အမလည်းလေစိတ်ကတုံသွားတာရိုက်ကွန်းမှာကလေသူနဲ့ရိုက်တယ်ဟိုတညင်မှာမမရရအာအမသူ့ကိုလေစိုင်းမစစ်ဘုံမစစ်ပြန်ပြောလိုက်တယ်ဟဲ့ငါအလိုဟာရှော့ဝေးအောင်နေရိုက်တကဘာကားလဲငါအပြင်မှာတော့ဟာရှော့ဝတ်တာလို့အရှောင်းတော့မပြောအဲ့လိုမျိုးတွေပေါ့နော်အမလည်းအရန်စွာတယ်သိရမလားဟာသူကလည်းအဲ့လိုမျိုးတွေပြိုးတက်တယ်သူလည်းကြည်ပြီးပြိုးတယ်ဟိုဟာဟိုလိုဖြစ်နေဒီဟာဒီလိုဖြစ်နေအမတော့သူကကောင်းစေချင်တာပါဒါပေမဲ့ကိုကလည်းလေငါမျက်စိတောက်ထောက်ပြီးကြည်တယ်နဲ့နေမိမတော့နေအဲ့လောက်ကြည်ရလားတော့မေးတယ်အဲ့ဘူဟာကတော့မနေ့ကတည်းကရှိကြသေးတာအဲ့တွေ့ဖြစ်ပါတယ်တစ်ခါတလေတွေ့ဖြစ်တယ်တွေ့ဖြစ်တဲ့အခါပြောကြရတယ်သူကအဲ့လိုမျိုးပဲအဲ့သူ့သားလေးတော့သူကနောက်တယ်မလေးဒီမမင်းမတော်လိုက်ရတဲ့အမေနော်တွေပါအဲ့ပြောတယ်အမလေးအခုအသက်ကြီးတယ်ပြောတယ်တွေ့တဲ့အခါကျသူ့သားကြီးရယ်ကြီးနေပြီလေအဲ့တော့သူ့သားကြီးကိုသွားပြောလေဒီမလေးမင်းမင်းရဲ့တော့မင်းတို့မတော်လိုက်ရတဲ့အမေတွေပါဆိုတော့သူ့သားကလေရှက်ကိုရှက်ကန်းတွေပါဖြစ်ကုန်သွားဟုတ်ကဲ့ရေမပြောနိုင်ခင်ရှင်ပါအခုရဲ့အမျိုးသမီးကလည်းတော်တော်သဘောထားကြည့်ရတယ်အောင်ပါမယ်ဟုတ်တယ်ဟုတ်တယ်ဟုတ်အမီဆိုကလေအမတို့နဲ့ညီအမလေးလိုပဲနေတာဆိုတော့လေအဲ तू ကစပြီးတော့လေအမဘေးကိုကြည့်ချင်အောင်နော်ဟဲ့တော့ကပဲဘာပြီးပြောနေလဲအမဟိုရှာဝိဖို့ကတော့ဒီနေ့စကားတွေပဲပြောင်းလေးပဲမှပြောနေတာအဲမပြောဘူးခုအသက်ကြီးလာတော့ပိုတော့ဆုံးပြီလေသူတို့ကိုယ်တည်းလုံးဝမတွေ့တော့ချောပါတယ်ချော
ချောတယ်ဆိုတော့အမအကြီးကောင်လေးကျတော့အမတို့လက်ပေါ်မှာပဲကြီးလာတာဆိုတော့လေအမတို့သားလေးလို့ပေါ့အငယ်ကတော့အမတို့နေနေနဲ့စိမ့်နေပေါ့နော်အဲသူ့သားလေးကိုဟွာမေးမေးသားလောက်ပဲလို့ပြောအမတော့သူ့နောက်လိုက်တယ်သားလေးနော်အဖေလို့ခြေအောင်နေနေမေးဖေကမေးမေးတယောက်တည်းပဲကြိုက်တာနော်မင်းတို့အများကြီးကြိုက်ပိုင်ခွင့်ရှိတယ်ကလေးမျိုးစားရတယ်။ဟောမအင်စတာဂရမ်တွေတဲ့ကိုနေမနေ့ကအများနဲ့ကြွေးပြီးတော့ချင်းပြီးတိုင်းပြန်တက်ရှင်။ဗီဒီယိုအားချင်းပါလေ။ဗီဒီယိုစကားလေးနဲ့ဆက်သွယ်ပေးပါဦး။မအခုချိန်ကြီးအားပေးတဲ့အတွက်ပါကျေးဇူးတင်ပါတယ်။